ဒီနေ့အင်ထရိုမှာဆရာကြီးဆရာမကြီးရောပဲကနေပြီးတော့မှဆွေးနွေးပေးမယ်ကျမတို့ဘလူးရဲ့အဆင့်ပဲနဲ့ဆက်ရှိပါတယ်လဲရှင်ဟုတ်ကဲ့ဒါဆိုလို့ရှင်တဆင့်ချင်းစီကိုတင်နဲ့တောင်းလေးငါဆိုတော့ဟိုဘက်အောက်စုကလူများတော့ဟိုဘက်ကနှစ်ခုရှင်းတယ်ဒီဘက်ကနှစ်ခုစီခုစီခုစီဥပမာလေးနဲ့ရှင်းရအောင်ကဲအခုပထမအကြိမ်အဆင့်ကကျမတို့ဘာအဆင့်ပါလဲ มันมีดีหอบีมันมีดีอสินโกกะเลเดมันมีเดสุราโกบลูเมียจมารุตรุโกเลดิ้วลงมะเลบ่เนาะแกเราะลุบบ่าวตะพั่วกะอุสุตะคุสีกะยะเลสมัยโลเบอั่วเบชิเตยอกโกตะคุสีโลชิ้นอะเบโหเสมัยโลอั่วอะจาละนักคุเลชิ้นโกบ่เนาะติงงานละมาบาเลจ้าวยาเช็ดเด็ดดีโหพ่อญาติอ่ะพ่อญาติอ่ะโอเคมาดีติงงานละเด็ดเด็ด အဲ့ဒီပဲခွင့်ဆိုတဲ့ဒီဟောတာဆိုတဲ့လုံးလေးကိုရေးပြတယ်။ဟုတ်။ဒါကဟိုတချို့အကြောင်းအရာလေးတွေပေါ့။ဒီထဲမှာပါတဲ့အဓိကအချက်လက်လေးတွေဆိုရင်ငင်းသားပြီးတော့ပေါ်ပြတတ်မှာ။နောက်ဒိဗယ်လေးတွေကိုစီရိုရာစီရိုရာလေးကိုရှင်းပေးပါ။ဟုတ်ကဲ့။အဲ့တော့ဆရာမဥပမာလေးတစ်ခုလောက်ပြောပေးပါလား။ဥပမာမနေ့ကကျွန်တော်ချင်းလူမျိုးပြောသွားတယ်ဆိုရင်ရတယ်ရတယ်အစဉ်ပြေတဲ့ဟောက
လည်းလုံငန်းလေးတွေရပါမယ်ဆိုရင်အဲဈာခုရကလုံငန်းလေးတွေလုပ်ပါရတယ်အဲ့လိုပြောပြတာပေါ့နော်ဟုတ်ကဲ့ပါဥမာပေါ့နော်နောက်နိုင်ငံတကာနိုင်ငံပေါ့မြန်မာနိုင်ငံဆိုရင်မြန်မာနိုင်ငံရဲ့အေရိယာကျန်းမှာဘယ်လောက်ရှိလဲဆိုမြန်မာနိုင်ငံရဲ့အေရိယာကျန်းမှာစပီယန်နဲ့ဘယ်လောက်ရှိရဲ့ပေါ့ဟဲ့တာဘယ်လောက်ရှိရဲ့ပေါ့နော်အဲ့လိုလေးပုံပြတာဟုတ်ကဲ့အကွာရဲ့ဒီရောက်ပေါ့သုံးလေးခုလောက်ပေါ့ပြပြီးဒီဘက်ကနိုင်ငံနဲ့နောက်တစ်ခုကဆက်ပြောတော့ဟိုဒီမြေပုံလေးကိုပြပြီးတော့ပေါ့နော်မြေပုံလေးကိုပြပြီးတော့မှအဲ့ဒီမြေပုံမှာကိုယ့်ရဲ့ဇမနိုင်ငံမြေပုံလေးပဲဖြစ်ဖြစ်ကမ္ဘာမြေပုံလေးပဲဖြစ်ဒီမြေပုံမှာပါတဲ့အကြောင်းအရာဆက်လက်ပြီးပေါ့အဲ့လားလေးကိုဥပမာဆိုရင်နိုင်ငံနဲ့ဒီမြေနဲ့နိုင်ငံနဲ့ဒီဘက်ကမျိုးနဲ့အဲ့လိုလေးတွေလည်းရှင်းလဲတာကျေးဇူးတင်ပါတယ်ဒါဆလုံးဆက်ကျွန်တော်ဒီတင်ငန်းစာထဲမှာပါတဲ့ဟာကိုဆရာတင်လိုက်တဲ့ဟာဘလမမိတယ်လဲဆိုတာကိုပါးစပ်နဲ့ပေါ်ပြမယ်ပြောပြမယ်ပေါ့နော်ပေါ်ပြမယ်ရေးသားပြတာမယ်ပေါ့နော်ဟုတ်ပြီနောက်တစ်ချက်ကကျတော့ကျွန်တော်နားလေသည်ကလေးတွေဒီတင်ငန်းစာကိုဥပမာလေးနဲ့ပေါ့နော်ဘလောက်နားလေတယ်လဲဆိုတာကိုဘယ်လိုများစမ်းစစ်ပြီးဘယ်လိုများပေါ်ပြနားလေဒီရတဲ့နဲ့ဒီပြပေါ်လာပုံလေးနဲ့ရှင်းပြပြအော်ဟုတ်ကဲ့ဒီကိုသိပြီးသွားရဲ့ဆိုလို့ရှိရင်ကလေးတွေကဒီဆိုတာပါလဲဆိုတာကိုလက်ပြပြောလိုက်ပါပေါ်ပြတယ်နားလေနဲ့ဒီကဘာသာဖြစ်ပေါ်လာလဲဒီရဲ့လရဲ့တပါရဲ့ချင်းချင်းသွင်းနေလို့ဖြစ်ပေါ်လာတာကိုသိရှိလာမယ်အဲနားလေလာပေါ်တာအဲ့ဒီအချက်နဲ့တွေကိုဒီဆက်တဲ့အကြောင်းဒီတို့တရားဖြစ်ပါလားဆိုတာကိုသိရှိလာမယ်အဲ့ဒါကိုနားလေသူကဒီထဲမှာကျတော့အထိပယ်ဖွင့်ဆိုတတ်ရမယ်ပေါ့ဥပမာပေါ့ဒီရီနဲ့ဥပမာပေးမယ်ဆိုလို့ရှိရင်နော်နေရဲ့လရဲ့ကဘာရဲ့နေရဲ့တံတန်းနဲ့ကြသွားတဲ့အခါမှာလရဲ့စွန်းငယ်အားကြောင့်မို့ဒီရေတွေကကျွတ်တက်လာတယ်ပေါ့နော်အဲ့ဒီမှာလေဒီဘက်ကနေရဲ့ဆွဲအားကတော့မရှိဒီဘက်ကလည်းဆိုဘာလို့ကျွတ်တက်နေလဲတန်းနဲ့ဖက်ကြွတဲ့နားရဲ့သဘင်အားကြောင့်နားရဲ့မြင်နေတဲ့အထဲမှာဒီလူကကြွတဲ့ကြွတဲ့နေတယ်နောက်ကနားရဲ့ပြည်တော်ထဲမှာလည်းဒီလူကနားသက်ကိုအတိုင်းပြီးတယ်ဒီကတော့ကပိုင်းနဲ့ဝေးပါရဲ့ပဲဒီရင်ဆရာကလည်းပဲဟုတ်သူကတီးနေနားထားရရဒါကပြည်တော်ထဲမှာလည်းကျင်နေတာအဲ့လိုလေးတွေရှင်းပြတတ်တယ်ဆိုရင်ဒါသူဘာလို့သွားပါလဲနားလေသွားပြီပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်တစ်ချက်လာမယ်အသုံးချတတ်ဒီပေါ့အသုံးချလေးဟုတ်ပါဘူးဒီပေါ်လာပေါ့ဒီနိုင်ငံဟုတ်ဟုတ်ဒီရုပ်နားလေသွားပြီဆိုရင်သူကသူ့ရဲ့ဟောသူ့စကားကိုသူကဒီတော့ပေါ့တယ်လို့ပြောကြတယ်ဟုတ်ဟုတ်အဲ့ဒီအသုံးချတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ကျမတို့ဥမာဆိုပါဆိုဟုတ်လားမြေပုံတစ်ခုတင်လိုက်တယ်ဆိုလို့ရှိရင်လေဒီမြေပုံကိုသူဘာလို့တတ်လာမလဲဆွဲတတ်လာမယ်အဲ့ဒီမြေပုံထဲမှာပါတယ်
Jauh ya deh, deh boleh ni boleh mah cedah lah me. Di mana lo we? Di di jauh ni lagi dah. Ni ye kawan ye, na ye, tenan ye cari. Soe pung ni deh go tu malu dah lah me. Soe dah lah me. Di ni ni deh pung ni deh go tu malu dah lah me. Soe dah lah. Mana? Kau ni nak? Nak tak ku sih? Nak tak ku ah? Si ze pancha bi. Si ze pancha tu, kau ni cakap me. Beli hati, pung uji me soe. Tua. Si ze pancha ni mana? ปงเล่บ่เนาะมันเนี่ยอ่ะบ่บ่ซวยยีเต็มมั้ยไอ้อ่ะปงเล่ซวยยีรู้ปงเล่ซวยโหลชิงยีจ่มั้ยซวยตัวซีดิปั้นชาได้ตาหัวล่ะตามมาจ่าได้ปงเล่ตามมาจ่าได้ปงเล่ยีแล้วซวยยีเต็มๆเนี่ยซวยยีลาพี่เยลาก๋วยเยลาเยลาก๋วยเอาจ่าได้ปงเนาะพี่สุซันชาบ่ได้มั้ยซวยยีดีๆบ่เนาะนี่เนี่ยลาเนี่ยจ่ารับความไม่บ่ดาตัวจม้านี่เนี่ยปงเนาะ หลูรีซิสคือได้บ่พี่ลาเนี่ยนี่อ่ะลาเนี่ยตัวบ่กระบาเนี่ยเดี๋ยวกว่าเนี่ยวีดาลาสุดแล้วอุดีรอดูแลเนี่ยเอาแก่บ่เอาแล้วตรุเยดีตื่นไล่ได้ตื่นงานซาบ่มาตรุโกไดมาเลิกอ่ะมะแลซีเซ่ป้ายชะมาหอบดีมาคุณน่ะยีจั่วลาได้ดีแบบยอดีแบบยอนะเพชิณีเด้ถ้าถ้าสมมุติว่าพวกแม่ลาซวยเนี่ยอาชีเด้ซวยเนี่ยอาจารย์ผู้ยีตัดตัวเด้ดีแบบก็ตัดตาก็ล่ะนี่ซวยเนี่ยอาจารย์ล่ะ เนาะสุราเลี้ยงตัวเราบาลุกเลยคุณอาเสียอาตีไล่ได้คำว่าโอ้โหมูนี่มาส่วนใหญ่อาจารย์ไม่ชิวส่วนใหญ่อาจารย์ไม่ชอบถ้าบาเจ้าเลยทีนี้เอ็นอาชาเจ้ามูจะมาดูบาลุกได้เลยยีเต้เป้สุราตุ๊กพี่อาบีรอซีเซ่ปั้นช้าไหนเนี่ยพี่ได้ข่าวเจ้าว่าคุณอาเสียมาเบี้ยวตัวเลยหลานเท่ามันจ้าได้คำว่านี่เย่ล่าเย่สอยนี่ล่าเย่กระบายนี่ยาเท่ามันจ้าได้ข่าวเจ้าลูกชิ้นเนาะยีชาพี่เลยยีชาพี่เลยสุราเลี้ยงตัวบาลุกไหนเลย
nè, chén đi nè ga, ya đi u du nè, bà lại chém áo đi mà nay đi rồi, làm mốt chén đi nè, ya đi u du, cô bà lâu đam lẹ, đi về bán này, bán chán này nè, ô chén đi nè mà bán đi bò lẹ, đồ nay đi rồi mà bán đi mình xin bà này nãy xem nó mà bỏ ba trăm lẻ số làm nhiều gì thế bán cha đây là nam mày nam thế che cái giá đó à cái phe đi đấy đi nào cái nhà này mà những cái gì này nhà này là đâu xa đấy cái đấy cô lu đi lấy cái gì à cô nói là gì gì cô gì đó gì cô nhớ cái này là khi làm gì mà đi làm cái này thì đâu xịt mà ai đi nào mà tự lo xí gì, tụi mày hà lo nghe lo cái mà cái gì đấy, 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 ai đi mà tu ở tam bố lại thay hà đấy tam bố mà chín bì này mình để luôn cái solution này, hầu bị chín bì này mà chín bì này tam bố chín bì này ở ba cháu nên anh cha ta đi lấy là yếu bị đòn để bắt được này, ba sĩ luôn đấy, vui đôi đi ăn chỉ đấy, bị đòn cho mà luôn, vui gì ai vui gì đấy, anh là tam bố thì chín bì này hả, tu ye, vui vui nhà nên anh cha vui vui đi ra đấy, còn nó bố bị đòn mà, nhà là yếu để bắt tên này nhà chỉ để về tam bố ba cháu già lên nhận tiền này, số làm được bao nhiêu khác cháu mà cây gì cái tam bố lô xin này, sản gì này, số lô xin này, chúng ta đâu bảo đấy, in lấy ai xin đấy bộ lô gì đấy, là số lô xin thì gì này cháu đọc lô cái chậm, chúng ta gì đấy, hello cháu, ngã phan nào đâu bảo lô cháu đó, anh làm nhiều đấy đấy, bên này đấy xin biết đâu ngã phan nào đâu bảo lô à, tại chạy nhiều lắm không nào, tại chạy nhiều lắm. Ở đó, cha này chạy nhiều quá à mà là, ta đi đâu đi mà đi cha này xử lý xong rồi ngã phăng được cao này, phải không là đi, nó đi luôn nhiều đâu bà luôn mà đi học, cái chết ta làm này, nó đi đi ấy tạm bỡ bà đấy xí đấy, mà đi đó thì bà đấy xử lý xong rồi, à bên này nó sai lỗ cao này đi à đi bà luôn nó, tao bảo bảo mày đi xin ta này đi à, đi đó thì bà đấy. Hầu thế, ở là tu tập mua về, ở đâu cái lý gì à bà lâu này à mà đấy, đi à, đi chơi này, đó đi chơi phan đi chơi, đi chơi phan, xe đi đâu biểu bảo đi chơi phan đi chơi xe chở.
်ဒီထင်ဖန်လေးကတော့ဆရာကြီးတို့ပြန်တတ်တယ်ဒီထင်ဖန်လေးမယ်မင်းကကျမပြောပါတယ် REI ဆိုလို့ရှိရင်မူပုံအနေနဲ့တို့ဘာလို့မလဲဆွဲမယ်တခြားဟောကဲတခြားနေပုံတွေရောရေစေးလို့စီသေးလို့နဲ့ထဲတာမျိုးတို့နော်လှောက်ဆောင်တာမျိုးတွေရှိတယ်လေကားချက်တို့ဘာလို့လုံလို့ရတယ်ပေါ့နော်သူတို့ကိုယ်တိုင်ဒီကျင်ပန်ပြီးနိုင်တဲ့ဆင်ရအောင်ဟိုလှောက်ဆောင်ပေးရမယ်ဟုတ်ဒါဆိုရင်ကျမတို့ blue ရဲ့တင်ယူမှုကိုပြီးသွားပြီဆိုတော့နောက်နံပါတ်4 4ခုမြောက်ရောက်သွားပြီ4ခုမြောက်ကကြတော့တင်ကားစာအစစ်စင်တိုင်းတွင်မေးများနိုင်ရောမေးခွန်းများတဲ့တင်ကားစာအစစ်စင်ကကျမတို့ကဘာတင်များလဲရှင်တင်ငန်းစာတင်တော့မယ်ဆိုရင်မတင်ပြမီအချိန်လေးတင်နေလို့အချိန်လေးတင်ပြီးသွားအချိန်လေးဟုတ်တင်ငန်းတင်ငန်းစာမတင်မီလဲပဲခုနလိုပဲအရင်တင်ငန်းစာနဲ့ချိန်ဆက်ပြီးတော့မှမေးခွန်းတွေကိုလောက်ဆောင်ရမှာဖြစ်ပါတယ်တဲ့ကဲဟုတ်ပြီကျမတို့လားဆရာတော့ပြင်ဆင်ရမှာလေမေးခွန်းမေးဖို့အတွက်ဘာတင်များပြင်ဆင်မလဲဘာတင်ပြင်ဆင်ထားမလဲမတင်ပြမီအချိန်လေးမှာဟုတ်ဟုတ်အဲတူးချင်းစီပြောလိုက်ရအောင်ဟုတ်မိကွန်းနေပြင်ဆင်ထားမယ်ပြီးတော့ဆရာတင်တော့ကိုယ်နေပြင်ဆင်ရမယ်ဒီကောပြန်လုပ်မယ်ဒီကောပြန်လုပ်နိုင်မို့အတွက်ကျမတို့ကမိကွန်းလေးတွေပြင်ဆင်ပါဒါတော့မတင်ပြမိချေတယ်။ကဲဆရာတော့ပြောတော့ပါတယ်။မတင်ပြမိချေ။တင်ကားစာမတင်မိချေဒီမှာကျမတို့ဆရာဆရာမတွေကမလုပ်ထားရမှာလေ။ပြင်ဆင်ထားရမယ်။ဘာတွေပြင်ဆင်ထားမလဲဆိုတဲ့အခါကျတော့မိကုန်းနဲ့လေးနဲ့မိကုန်းနဲ့ပြုစုထားရမှာပေါ့နော်။မပြုစုဘူးဆိုရင်တော့ကိုအုံးတော်ထဲမှာဘာတွေမေးမလဲ။ဒီတင်ကားစာနဲ့ပတ်သက်ပြီးတင်မဲ့တင်ကားစာနဲ့မသက်ဆိုင်တာတွေတောင်းမင်းရင်လည်းပဲရောက်လာမှာမဟုတ်ဘူးပေါ့နော်။ချိတ်ဆက်လို့ရမှာမဟုတ်ဘူးပေါ့။အဲ့တော့မေးခွန်းတွေကြိုတင်ပြီးတော့ပြင်ဆင်ထားရမယ်ပြီးရင်ဘာတွေအဓိကလိုအပ်တယ်လဲတင်ထောက်ဖို့ပြီးရင်တင်နီးရောဒီတင်ငါးစာကြီးဒီတင်နီးနဲ့ဘယ်တင်နီးနဲ့ကိုက်ညီတယ်လဲဆိုတာရောနော်စဉ်းစားထားဖို့မလိုဘူးလားတင်ငါးစာတိုင်းကိုဒီတစ်မျိုးနဲ့သုံးလို့မရဘူးသူ့ရဲ့တင်ငါးစာအလိုက်ဘာလို့ရမှာလဲအသုံးပြုရမှာဖြစ်ပါတယ်ပေါ့နော်သင်ကတင်ထောက်ကူတွေပြင်ဆင်ရမယ်ပုံလေးပေါ့နော်ကလေးတွေအတွက်လိုအပ်ထားတဲ့လိုအပ်တဲ့ပုံလေးကိုပြင်ဆင်ထားရမှာဖြစ်ပါတယ်။အော်ရည်ရွယ်ချက်ကိုချရမှာဟုတ်ပြီ။ရည်ရွယ်ချက်တင်မကောက်ဘူးအခုဘာစနစ်တင်မှာဘာတိုးလာလဲ။တည်မှုရလားအရေးကြီးတယ်တည်မှုရလားအဲ့ဒီတည်မှုရလားကိုလည်းချထားဖို့လိုတယ်ဒီတည်မှုရလားချထားခြင်းအပြင်ကိုတည်လိုက်တဲ့အခါမှာဒီတည်မှုရလားရောက်သလားပေါင်းမြောက်သလားပေါ့နော်အဲ့ဒီအခြေအနေလေးကိုဒါဆိုရင်မသိစာတင်ငန်းမတင်ကြမှုခြေနေဟုတ်ပြီနောက်ခါတင်ငန်းစာရဲ့အလေတဲ့ကဲပြောပါဦးတပွဲကတင်ငန်းစာရဲ့အလေကြတော့ဘာတွေကိုဘယ်လိုလုပ်မလဲငန်းစာရဲ့အလေဒီနေ့ကဘုရားရှင်ရဲ့အလေကိုတင်ငန်းစာကိုတင်ငန်းစာကိုတင်ငန်းစာကိုအလေခံဟုတ်ကဲ့ကဲနေနေအဲ့ဒါနှုတ်မိမလေးညာဘူးဟုတ်တင်နေစေတင်ညာနေလေသူ့ရဲ့သူ့ပေးနေတော့ပြောရတယ်တင်ဟုတ်ဘူးပြရတယ်ဒီပြေရောမိကြီးတို့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်းတယ်အဲ့တော့ဟုတ်ပြီအဲ့တော့တင်ငန်းစာရဲ့အလယ်မှာလည်းပဲဒီလိုတင်ကြားနေခြင်းမှာလည်းပဲကျွန်တော်တို့ဘာလုပ်ပေးရမှာလဲမိကုန်းနေမေးရမယ်အဲ့ဒီအတွက်ကိုဟိုလုံးနဲ့ကြိုတင်ပြင်ဆင်ထားတဲ့မိကုန်းနေနဲ့မေးမယ်အဲ့လိုမေးခြင်းအပြင်ခုနကတော့ဆံမတို့ပြောရတယ်လေတင်ယူမှုရက်လက်ကိုချမှတ်ထားတဲ့တင်ယူမှုရက်လက်ကိုကိုလိုချင်တဲ့အတိုင်းအတာရောက်ပြီလားမရောက်ဘူးလေလားဆိုတာလည်းပဲကျွန်တော်တို့ဘာလုပ်ရမှာလဲဒီမေးခွန်းမေးခြင်းအားဖြင့်နော်သိနိုင်ပါတယ်တကယ်လို့မရောက်ဘူးဆိုလို့ရှိရင်တင်းလေးပြောင်းရမယ်ဟုတ်ကဲ့နောက်တစ်ခွဲတင်ငန်းစာရဲ့အဆုံးနဲ့တင်ငန်းစာအဆုံးမှာဆိုရင်တင်းလေးနဲ့တင်ငန်းစာကိုပြန်ပြီးတော့ဆင်းနေပြီးတော့ဒီလိုမေးခြင်းနဲ့မေးခွန်းရှိမရှိတော့ဒီတင်ငန်းစာနဲ့ပတ်သက်ပြီးတော့မှနားလည်ရှိနေတာပေါ့နော်အဲ့တော့ကိုသိခြင်းနဲ့ဆရာကပြန်ပြီးမေးပါတော့ဘူးဒီတင်ငန်းစာနဲ့ပတ်သက်ပြီးတော့မှနားလေလားနားမလဲလားဘာလို့ပြင်ချင်သေးလဲသူတို့ချင်းချင်းနဲ့ဆွေးနွေးမယ်ပြင်လို့မေးဖို့လေးနေတာကိုဖြေနိုင်တော့တာဒီသင်္ကန်းစာနဲ့ပတ်သက်ပြီးတော့မှလူသိသွားလို့နားလေတယ်ဒါပေမဲ့သူကကလေးတွေကိုပြန်ပြီးသူကနောက်ပဲသူ့ဆရာတွေဘာတွေသိရအောင်လို့စဉ်းစားကြဘာရှိအောင်လဲဆိုရယ်မေးဖို့လေးတွေပါထပ်ပြီးမေးမယ်ဆက်ဆက်အဲ့တော့သင်္ကန်းစာရဲ့အဆုံးရောက်သွားတဲ့အခါကျလို့ရှင်တော့ကျမတို့က
那牛肉冻得不要嘛不能够够来啊哦不老提然后提要母系的嘞包娘母系的嘞比如跟你啊哦不老提压多的嘞不够路径呢不能够什么路差嘛太等下咱们啥的嘛差嘛太的等于压了够不老提包娘多的嘞说的没公里的比如啊对可把的没公里的不能对可把的天嘛把他们有一边后面你是那边提要没没公里的不能你买来爸爸的，哎，你美国来的呢？都是我把老贵呀买来，所以美国呀买些爸的。哎呦，今年嘛，等俺啥的嘛，我妈说吧说，雷州年年节讲等来说吧说，雷州年年节讲嘛，啊，吃东吃老呗，都是偏他啦，偏偏的，都是那边怎么路啊，把路呗，怎么路把文件嘛，偏偏你的，哎呀，偏偏你的，哎呀，你他啥味道嘛来，都是把路背过路来，要偏背过路来。我妈说嘛，雷州年年呐，雷州年年呀，节讲也爸来说。等俺啥的嘛，奶奶被扒没哩，东里吃老被扒没，然后他们买这么多个扒嘞，吃不了嘛，今天嘛，给，不能帮我这嘛哦，一路念念那里去啦，是的，好比他说，不能你讲我一路念念你啦嘞，不能，阿路没有的话，一路念念真讲不，哦不，苏州的扒片大的嘞，湖南嘛扒的，浙江有个片没，黄油干的片没，好比他那么搞，我看扒片大的别说。怎么说路线？其他的地方你不去不啦？哎，咱不如过渡一边哩，哪里好呢？他少米多嘛嘞，你看嘛，面米多嘛，都像你泡透米多嘛，都是身上在熬过的，都少米多嘞不？咱说爱吃嘞米多吧哩，那他看怎么说？那他吃个叫做那啥的呀？就转节目，等你发三句，这个不帮少月钱，他说什么嘞？怎么都把路家？我的妈了！我奥数给奥数呢，奥数东奥数来奥数啊！你老外怎么都把老家嘞？奥数来嘞，快来呢！奥数来，快来请阿姐 ，group up 老来呢！他说耶，奥数快来的，说个那个，都你掉没掉把老家了嘛嘞？哎，谁没掉了嘛嘞？谁没掉没？都那都那是俺们表姐罗来没有？哈，他的罗，他的罗，他的罗一没，他的罗对没？说不了嘛，亲戚把老家的嘞。塞对，表叔嘞，喏，阿婆嘛 ，collaboration， 比来看着嘛 ，communication， 撇多阿比，那刚个呀，叫咯，林奈说三岁未判决呢，别在那贴心的，是呀，阿本来的没空，是呀，阿本来的对人少，都是别那边孙女比较嘛，大老家嘛嘞，接洽了嘛嘞，别那边当兵嘞，别那边嘛嘞，孙女没，喏，你别在那贴心没，喏。啊，东车 BB， 哎，你看嘛，那么李家咯，他去多少遍嘞？李春潘金金，李春潘金金收了多少耶？嗯，亲戚们不？他李罗不罗李姨来没？他李罗不罗李衰来没？喏，收不了嘛？得五年得五年来当兵了嘛？潘金家了没？李龙苗，这样的这样，那不帮少爷签阿片。两个电话楼端的，人力端的，人力端的，人力伢的，你知道吗？开门端的，喏，哎呦，不光上月子的，开门不伢的，那收家了，怎么都办嘞？那样，那个谁家？两个电话比如七七天天的呀，麻烦啦。要开门都没呀，不收了，没得多也顶谁的？顶端的不？哎呦，怎么办？那反正车里边讲了，说哎，那车干嘛？那偏嘛，三门是不？地下里个。奥数真是，是不要？哎，俺才说了，俺奥数，给咱说耶，奥数这个也都算对吧？没？我操的心，有啊没？说给我啊，怎么我会不会说？没会啊咯，俺找人没搞成，你给我说给我啊，怎么我不听嘛？俺要去了嘛，给我说说呀，俺俩就把表讲了，把表讲了，俺俩说不不不，表演的表演设计的多。啊，当年嘛，可怜的我叫做努力毕业搞不咯，哎，路途不好走的，看到路，啊，不，表个的路嘛，怎么路啊？等于路努力表个的，但是你那个在做嘞，啊，不好走的先是啦，撇过啦，啊，那么怎么路啊？你江南的嘛嘞，不好走的嘞，后边伢因为江南江南嘛个，啊，等等等等等等嘛，但是因为路路，哎，山边那边偏偏。那个啥子罗地，干啥来？地地收啥来？地地收啥庄嘛？我得要买单子，单子在收呢。哎呀，不光收个些个别多，哎，多嘞，米了面地呀。哎，单子老百姓都嫌那个多嘞。哦，这边这边嘞嘛，得要买高米，不些个米。啊，边高庄嘛，嘛要些，爱高庄嘞嘛，
လေသူ့ရဲ့အဖွဲ့တွေပါလေသူနဲ့အတူဘူးသူ့ရဲ့အဖွဲ့တွေကအိမ်မှာတော့မနေ့ကကျန်ငါတို့အင်းတော့မနေ့ကကျန်ပန်းကဘဘူးလဲမယ်အဲရီကဘဘူးခတ်မယ်တပြည့်စီကဘဘူးလဲမယ်အဲဘဘူးကအခက်တကားဖွဲ့မယ်ဆိုတာမျိုးလေးကိုတယောက်နဲ့တယောက်တာဝန်တွေကိုပဲဝင်ပြီးလိုက်ပြီးတော့ခါမှာအဲအတူတူစိုးစိုးလာပြီးတော့မှတကားဖွဲ့တဲ့လူနဲ့တပြည့်စီတဲ့လူနဲ့ရီခတ်တဲ့လူနဲ့ပြန်ပန်းလဲတဲ့လူနဲ့ဆိုရင်အာအချိန်ကြီးမှာပူပေါင်းဆောင်ရွက်မှုကောင်းတဲ့အတွက်အချိန်ကြီးပြီးသွားတယ်။ဒါအဲ့လိုမှမဟုတ်ဘဲနဲ့ဟုတ်တော့ဟုတ်တယ်ကိုယ်အသေးကိုယ်အသေးကြံတာကလုံးဝမကြောက်ဘူး။သူများအသေးကြံမှအစိုးလာ။ဒါနောက်တစ်ခါကျတော့ခေါင်းဆောင်ကလည်းခေါင်းဆောင်ဆိုမရောက်တော့ကိုသူ့ရဲ့လက်ထောက်တာပြောတာ။အဲနောက်တစ်ခါကျတော့ဟလာအတူတူဝိုင်းဝန်းပြီးတော့မှတာဝန်မဆန်းရတော့ဘူး။နှစ်ယောက်လောက်ကပဲလုပ်နေတဲ့အတွက်အချိန်တော့ကြာ။လုံးဝတဲ့လူပဲပြန်နိုင်တယ်။ကျန်တဲ့လူတွေကဒီအလို့ကိုလည်းမသိဘူး။ဒီတဝင်းကိုလည်းမသိဘူးဆိုတော့သူတို့ရဲ့အသင်ဟာပူပေါင်းဆောင်ရွက်မှုမရှိတဲ့အတွက်မအောင်မြင်ဘူး။နောက်ဆုံးပြီးတော့ပြီးသွားမယ်။ဘယုတ်တို့ခါနဲ့အเจ้าကတက်နေပြီးဒီကဒီပြည့်စည်တဲ့တော့မပြီးသေးဘူး။ပန်းကဟိုလဲလို့မပြီးသေးဘူး။ပြားရှင်ဖို့တော့မယ်ဆိုတာမျိုးကြိုးနေပြီးဆောင်ရွက်ဟာပူပေါင်းဆောင်ရွက်ခြင်းမရှိတဲ့အတွက်လို့ဖြစ်တယ်။ကျမတို့အခုဒီမှာလည်းဂရိတ်ဆင်မှာဆိုရင်ဂရိတ်ဆင်ဟိုအိမ်မှာဆိုလို့ရှိရင်ဒါရှင်းပြီးတဲ့အကြောင်းတင်ကြတော့တင်တဲ့အခါမှာဒီလိုပဲအဖွဲ့လိုပဲဒီလိုမှတင်ကြတင်ကြတဲ့အခါမှာလည်းတယောက်ပြရနေဦးလို့မှဟလာဖတ်ပြီးတော့မှတယောက်ပြရပဲဒါတွေပြောနေမယ်ဆိုရင်သူတယောက်ပဲတက်တယ်အဲ့တော့သူ့အဖွဲ့ထဲမှာရှိတဲ့အခါမှာအနေပြန်ကြရင်ဆီယမားလေးကမှားလိုက်ရအောင်အဲဆီယမားတင်ပြီးတဲ့ဟောပြန်ကြရင်ဟလာဟိုတယောက်တစ်ဖွဲ့ချင်းနေပြောရမယ်ဆိုရင်အဲ့ဒီအခါမှာဒီအဖွဲ့ထဲမှာပါတဲ့အဖွဲ့ကောင်းဆောင်အနေပေါ်မှာဒီကိုကတော့ကောင်းဆောင်ဖြစ်တဲ့အတွက်များများတော့လုပ်ကြရတယ်အဲ့တူရောဒီလိုလေးတူရောဖြန့်ကျက်တာလေးတူရောဗာလေးဒီပစ္စည်းဟိုဟာပေါ့အတူလေးတွေပေါ့အဲ့အားလေးတွေကိုပန်းလို့ဆိုလဲပန်းပြီးပေါ့ရှင်းပြီးလဲအဲ့လိုလေးတွေရှိရအောင်အိုက်ပစ္စည်းလေးတွေဒါလေးတွေဘယ်သူမှရှိလို့ပေါ့နောက်တစ်ခါရှင်းဝယ်ဆိုရင်ဘူးရှိမှရှိလို့လဲပေါ့အဲ့အားမျိုးလေးတွေလည်းဟိုမဖြစ်နိုင်တဲ့အားမျိုးရေကန်လိုတို့ကြတော့ကျွန်တော်တက်တက်လောက်တက်လောက်လေးနဲ့ပေါ့ကြီးဆွဲတဲ့ပေါ့အဲ့အားဆိုဒီအတွက်မျိုးလေးတွေပြောပြီးတော့မှနောက်တစ်နေ့မှဆီယာမပြောတဲ့ရှင်ခလေးတွေအကုန်လုံးကနေပြောပါဒီဒီနယ်နဲ့ပတ်သက်တဲ့အကြောင်းကိုဘို့ကိုယ်တိုင်လည်းဘို့လည်းဖတ်ရအောင်အကြောင်းညာလည်းပြီးသွားမယ်မေဖို့လေးတွေကိုလည်းပြန်ရောလည်းပြောင်းလို့ပြီးတဲ့သူတို့ရှိခဲ့တဲ့မျိုးပြီးတဲ့သွားမယ်အဲအဲ့လိုမျိုးလေးနဲ့ဆိုရင်ဒီသင်္ကန်းတော်ကိုလည်းသူကအဲ့လိုမျိုးပုံပေါင်းဆောင်ရတဲ့အတွက်နားလဲနားလဲသွားမယ်သူတို့နားလဲတို့တဏ္ဍာလုံးလဲနားလဲသွားမယ်ဒါဆိုရင်ကိုယ်လည်းသင်ပြရစီရမယ်သင်ရင်သင်ပြမှုပေါ့ရောက်ကလေးတွေနဲ့နောက်ဆုံးမှာနားလေတော့ဒီထဲမှာလေကျွန်တော်တို့ကတီထွင်ပန်းကြီးတတ်တဲ့အရာလေးတွေပါမကြည့်လို့လူပုံမှုဆိုတာလေကိုယ်ကိုယ်တိုင်လုပ်တဲ့ပစ္စည်းစလေးတွေကိုနမူနာပစ္စည်းလေးတွေဒါလေးရောဘလို့ဆက်စစ်မလဲအဲတချို့ဆိုလို့ရှိရင်လေဟိုပုံလေးတွေဆွဲတတ်တာပေါ့ရှင်းအောင်လေးတွေရက်တတ်တာပေါ့ဒါဆိုတောင်းပလုံးလေးတွေအဆင်ပြေတယ်ပေါ့အဲ့လိုမျိုးလေးတွေလည်းဆိုတော့ကျွန်တော်တို့ကသင်္ကန်းစာလေးဖြစ်ဖြစ်ကျန်တဲ့ပူပေါင်းဆောင်ရွက်ပြီးလုပ်ရမယ့်လုပ်ငန်းတွေလည်းဖြစ်ဖြစ်ဘူးမောင်းမယ်ဆိုရင်အောင်မြင်မယ်ဆိုတာကိုလည်းကလေးတွေသိအောင်အသိစိတ်ကြီးနဲ့ပေးသွင်းပြီးတော့မှအဲ့ဒီအရင်ဆင်ပါဒီနိုင်ငံတော်နိုင်ငံသားကောင်းဖြစ်အောင်ဆိုတဲ့စိတ်ဓာတ်လေးကိုရှိတ်ဆက်ပြီးတော့မှပါလာမှာဖြစ်ပါတယ်ကျမရဲ့ဆိုလက်ခုပ်လေးကောင်းလိုက်တာနော်အဲ့တော့ဆင်မကြီးပြောတဲ့ဟာကိုကျမတို့မြို့နယ်ကြလို့ရှိရင်ပြန်ပြီးတော့မှဒါလေးတွေကိုပြန်ပြီးဝေမျှလို့ရတယ်နော်အဲ့တော့ဟုတ်ပါပြီကျမတို့ဒီပူပေါင်းဆောင်ရွက်ခြင်းညမှာဒီကတော့မလုပ်ကြရမှာလေ group work ဖွဲ့မယ်အုပ်စုဖွဲ့ပြီးတော့မှဒီအုပ်စုထဲမှာလဲကြားဆိုကြားမဆိုမကြီးပဲမဟုတ်ပဲနဲ့နော်လူမျိုးစုံပါမယ်ပေါ့နော်ဟုတ်တော်ကြကြလို့ရှိရင်အုပ်စုဖွဲ့ထားတဲ့နေရာမှာညံရီတော်တဲ့လူတွေကြီးပဲဆိုတဲ့အခါကျတော့ဟိုးမတော်တဲ့ကလေးတွေဘာမှမလုပ်တတ်တော့ဘောပေါ့နော်အဲ့တော့တော်တဲ့လူရောညံတဲ့လူရောနော်အဲ့လိုပေါ့ဟိုဆွေရချမ်းသာမရွေးပေါ့ဒီလိုမျိုးအုပ်စုလေးတွေဖွဲ့ပြီးတော့လုပ်ရတယ်ဒီလိုကျွန်တော်ဒီပူပေါင်းဆောင်ရွက်ချက် group work ဖွဲ့တာကလည်းပဲကျွန်တော်တို့စက်တေရာကြီးရဲ့ join ကျင်မှုထဲမှာအဓိကပါတယ်အဓိကအချက်တစ်ချက်ဖြစ်တယ်ပေါ့နော်ကြည့်အဲ့တော့အုပ်စုနှစ်ကကြတော့ဆက်တယ်ပြောဆိုခြင်းပုံစံမျိုးစုံတာဆက်တယ်ပြောဆိုခြင်းကတော့သွားရရန်ရည်ရည်တို့ကြောက်တော့ဟောအဒီရေကြောင်းလေးပြီးဆိုလို့ရှိရင်ဒီဒီယိုနားပဲတည်းရှိနေတယ်အဲ့ဒါအဲ့ရှိရင်နားရည်လေးပေါ့ပေါ့ဟာတော့ဟိုနားရည်နားပဲရည်ရည်အစီရှိနေအဲ့ဒီကိစ္စလေးဆိုတော့ဒီအလားတူလိုက်ရတဲ့ဒီမှာဆိုရှိကြီးထားရည်ဖြစ်ပြီးတော့ဟောနာဆန်းနာဆုပ်ဒီမှာတော့ဒီဒီရဲ့ဒီဖြစ်ပြီးပေါ့အဲ့ဒီကလေးကို
ဆက်ပြီးရဲ့အဲ့ဒါနားလေကလေးရတယ်ပေါ့နားမဲ့ကလေးကိုအဲ့ဒါမျိုးဆက်ပြီးရှင်းလေးရအောင်ကလေးတွေကတက်တက်ကြွကြနားလေနားထောင်ကိုတက်တက်အချင်းစီအောင်လေတော့တက်တက်ကဟိုစစ်ပြီးတော့ဆက်ပြီးဆက်ဆက်ပြီးတော့အဲ့ဒီဆက်ဆက်ပြီးတော့ဆက်ပြီးတော့ပြောစုံကြတာလည်းနားထောင်ကြတာလည်းရှင်းရှင်းလေးလေးလို့လည်းကိုနားမဲ့ကလေးလေးနားရှင်းရှင်းလေးလေးလို့ပြောပါတော့ရှင်းတတ်လို့အဲ့လိုမျိုးအချင်းအောင်လေးပါကြတာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆက်တယ်ပြောဆိုခြင်းမှာခုနဆံမပြောသွားတာကတို့ဟလာဆက်ပူပါ group work ခွဲပြီးတဲ့အခါမှာတို့ဒီတင်ကန်းစာနဲ့ပတ်သက်တဲ့ဟာတို့အချင်းချင်းမလုပ်ရတော့မှလည်းဆွေးနွေးရတော့မှဆိုတော့တယောက်နဲ့တယောက်ခုနပြောသလိုစကားမပြောလို့လည်းမရအောင်မဆက်သွယ်လို့လည်းမရတော့ဘောနော်အဲ့တော့ဒီထဲမှာ၅ယောက်ပိုင်၅ယောက်စလုံးကမလုပ်သွားမှလည်းဆက်သွယ်လို့ရဒီမာလာလေးကျွန်တော်တို့ဆရာဆရာမတွေဆိုတော့ကိုတယောက်ထပ်ထပြောလိုက်လေရတယ်လေသူများအောင်မမေးပဲစောက်ဖတ်ပြီးပြောလဲလို့ရတယ်ဒါပေမဲ့ကလေးတွေကြတော့ဒီရောက်ကျွန်တော်လောက်ကျွန်တော်တို့လိုညံ့ရင်မရှိသေးဘူးလေနော်အဲ့တော့သူတို့မသိသေးတဲ့အရာကိုတယောက်နဲ့ပြောဒါကဘယ်လိုလဲဒါဒီလိုပြောလိုက်ကောင်းမလားဒါဒီလိုလေးဆွဲလိုက်ကြမလားပေါ့သူတို့အချင်းချင်းမလုပ်ကြရမလဲဆက်သွယ်ပြောဆိုတတ်လာမယ်တဲ့အဲ့တော့ဒီမှာခင်မြင်သွားပြီအုပ်စုမှာခင်မြင်သွားပြီရင်းနှီးသွားပြီဆိုရင်ပြင်ပန်းရောက်သွားရင်လည်းတို့ဒီပြန်ဖြစ်လာတော့မရှိတော့တော့ဘူးပေါ့နော်မရှိနိုင်တော့ကန့်ငယ်ကစမတို့တော့ရောက်ဘင်းနဲ့ဆောဆန်းစစ်ဘူးတန်ချင်းနဲ့တက်တာဖြည့်ချင်းချင်းခုနလိုပေါ့နော်နံပါတ်ကကြီးကပူပေါင်းဆောင်ရဲလိုက်တယ်တရားမဲတရားဟိုခုနဆမ်မကြီးပြောသလိုပဲဟလာကျောင်းမှာတန်ရှင်းလောက်တာကစအားလုံးဒီဥပောင်းဆောင်ရည်ပြီးလုပ်တယ်အဲတရားမဲ့တရားမင်းကတော့ဘယ်နေရာတောင်းဝင်ကြတယ်ဟဲ့ဒီနေရာတောင်းဝင်ကြတယ်ဟဲ့ကျောင်းမဲ့တရားဆက်သွယ်ပြီးပြောလိုက်တယ်အဲ့ဒီမှာနံပါတ်ခန့်ငယ်ချက်ကတက္ကနာဖြည့်ချင်းချင်းအဲ့ဒီလိုအုပ်စုဖွဲ့ပေးလိုက်တဲ့အချိန်မှာလည်းမညီမျှတာမပါနော်ဟိုကိုလည်းရင်မှာမစမ်းတဲ့လူပိုင်းရပါမယ်ဟလာဒါကိုဒီဒီနေရာကိုတောင်းဝင်ချပေးလိုက်တဲ့မှာကိုလည်းရင်မှာမစမ်းတဲ့လူပါလေသူမလုပ်နိုင်ဘူးဒါကိုကျန်တဲ့တယောက်ကဝင်ပြီးတော့လုပ်ပြီးလိုက်တာပါလေအဲဒီပေါ်လာတဲ့ကံတခုကိုဖြည့်ချင်းလိုက်တာနဲ့တူတူပဲပေါ့နော်အဲနောက်တစ်ခုကဟာလာလေးလာဆန်းစစ်ဝေဖန်ခြင်းကြတော့အဲကျမတို့ဦးနာကအုပ်စုတွေအဲပူပေါင်းပြီးတော့မကောင်းတဲ့ဘက်ကတွေးရင်ကလေးတွေအုပ်စုဖွဲ့တယ်အုပ်စုဖွဲ့ပြီးဟဲ့မင်းကိုတော့ခုနကမှစိတ်ခေါ်နေတယ်အဲသူတို့ဒီဟာလာအဲကြောင့်လည်းတော့ဆက်တယ်ပြီးတော့မှသွားပြီးတော့ရန်ဖြစ်ရန်ဖြစ်အဲအဲ့လိုရန်ဖြစ်မှဒီအဲတရားကလာပြောလိုက်ရင်သူတို့ဘာကြောင့်ရန်ဖြစ်တယ်လဲနော်ကျမတို့ကဝေခံမှမပြတ္တနာကိုဖြည့်ချင်းပေးရမှာပေါ့။ဟိုဥနာကသင်္ကန်းစာလေးကိုသင်တဲ့ချိန်မှာလေခုနည်းကောင်းမဲ့ဟလာအုပ်စုဖွဲ့ပြီးတော့သင်္ကန်းစာတခုကိုသင်လိုက်တယ်။အဲသင်ပြီးတဲ့ခါမှာမင်းနားလေကလားမလဲဘူးလား။တရားမဲ့တယောက်ကြီးဟလာ तू ကဒီပိုင်းလေးကိုနားမယ်လို့ဆိုတော့ဆရာမကရှင်းပြခဲ့တာကိုသူတွန်းနေပြောမှာ။ဟောဒါကတော့ဒီဟလာဒီရက်တဲ့ဆိုတာဘယ်လိုကွာ။ဒီရက်ကြတယ်ဆိုတာဘယ်လိုကွာ။တကယ်ချင်းတယောက်နားမယ်တဲ့အားလို့လည်းသူကဖြည့်ချင်းပြီးတော့မှရှင်းပြပေးနိုင်တယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါ။ပြန်ခြင်းနဲ့ပြဿနာဖြေရှင်းခြင်းခုနကဟိုဆင်မိုက်ပြောသလိုပဲပြင်ပဟောပြင်ပဆိုတာတင်ငန်းစာမဟုတ်ဘဲနဲ့ပေါ့နော်ဒီเจ้าမှာဥပေါင်းဆောင်ရွက်တာတို့ပေါ့လေဟိုခုနကဆင်မပြောသလိုပဲအုပ်စုလိုက်ဖွဲ့ပြီးတော့မှမကောင်းတာမျိုးဖွဲ့တာမဟုတ်ဘဲနဲ့ပေါ့နော်ဟိုကောင်းတဲ့လုပ်တွေလုပ်မယ်ဟလာတင်ငန်းစာလေ့လာကြမယ်ဟောမကောင်းတဲ့ဟာလုပ်ချင်တာမှသူတို့ဖွဲ့ရတယ်ဟာဒါရင်ဖြစ်တယ်ဆိုတာမကောင်းဘူးသူတို့ဝေဖန်ဆန့်စစ်နိုင်တယ်စွမ်းအားပေါ့နော်ရသွားမယ်ပေါ့နော်အော်အဲ့တင်ငန်းစာထဲမှာပါတဲ့ပြဿနာကိုတင်ငန်းစာပါတဲ့အကြောင်းအရာကိုခုနပြောသလိုပဲတက်ပါအကုန်လုံးကတော့ညာရင်မတူဘူးညာရင်မြင့်တဲ့လူကညာရင်နှိမ့်တဲ့လူ哦ဒီဟလာဒီရေထကြိမ်ဆိုတာဒါကိုဒီလိုခေါ်ပါတယ်သူကနေရှင်းပြလိုက်သူတို့အချင်းချင်းရှင်းပြလိုက်တဲ့အတွက်ကြောင့်မို့သူဒီဘာလို့သွားမလဲပို့ပြီးတော့မှမှတ်မိတယ်အဲ့အုပ်စုထဲမှာရှိတော့သူလည်းပို့ပြီးတော့မှတ်မိနိုင်တယ်ပေါ့နော်ဆရာကတင်ငန်းစာသူခိုင်းထားတယ်ဆိုလို့ရှိရင်လည်းသူ့ရဲ့ ID သူ့ရဲ့အတွေးခေါ်သူ့အတွေးခေါ်သူတွေးခေါ်အားလုံးပေါင်းဆက်ပြီးတော့မှသူမလုပ်နိုင်တယ်လေအဲသူပကြီးဆွဲတဲ့နေရာမှာတော့တယ်ဟုတ်တယ်သူကလုတ်သွားမယ်ပေါ့ဒီလိုမျိုးဆိုလို့ရှိရင်အချင်းချင်းကုညီရိုင်းတင်းတူပြီးတော့မှလှုပ်ဆောင်ရမယ်အချက်ပေါ့နော်ဒီချက်ကနောက်တစ်ခုကကြာဖန်သီးချင်းဖန်သီးချင်းကတော့ဒီမှာကတော့ဒီစာကလေးကိုတက်လာတော့ဟုတ်ပဲလေဟုတ်ဒီလိုဟုတ်တယ်ဒီမှာဒီခုသားမှာသူတက်တာကိုလည်းလုပ်တယ်ဟုတ်တော့ဘာလို့လဲဆိုတော့ဒီကြားနေပါဆိုရင်ဒီနေ့ကတော့မှာကျွန်တော်ကဆိုင်ရှင်ကိုကျွန်တော်ကတော့လုပ်နေတယ်ကျွန်တော်ကဟိုလာဝရမှာကြာရင်လည်းဒီပေါ်ကတရားရတယ်လားလာရမယ်မာရတော့ဆိုတော့တယ်ရုပ်ပေါ်ပြီးတော့အဲ့လိုလည်းဒီလေရပါဟုတ်ဟုတ်ဆိုပြီးဒီပေါ်ကလည်းတော့ကတော့ခေါ်လိုက်ပြီးတော့ဒီကနေဒီကတော့ဘုရားမှာလုတက်လိုက်ပြီးတော့မှာဒီနေ့တည်းရပါဆိုရင်ဒီကပုံသေးလို့သွားမယ်ဒီ
ေခိုင်းရတာတူရကိုပြောပါမယ်ဆိုတော့ဒီပြန်ခိုင်းလိုက်တယ်ဆိုပြီးတော့ဒီကတင်းနေစာပြေးလိုက်တယ်ဘယ်လိုပြောပြလိုက်ဒီရဲ့ပို့ပြီးတော့မှတ်မိမယ်ပေါ့ဟုတ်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 ကဲ့ပါဟုတ်ဟုတ်ကြည့်တင်ပါတယ်အရန်ကောင်းပါတယ်ဒါတွေကကျွန်တော်ညဝေပြင်းတဲ့အရာတွေပေါ့နော်ဒါကတော့ဒီရီနဲ့ပတ်သက်ပြီးတော့မှဥပမာပေးသွားတာပေါ့လူနဲ့လဲသူကတင်ထောက်ဖို့တုံးလို့ရတယ်ဆိုတဲ့ပုံစံမျိုးလူနဲ့လဲတိကျွဲပန်းပြီးတော့တိပြီးတော့နေတစ်ခုလတစ်ခုကဘာတစ်လုံးစီလုပ်ပြီးတော့မှကဲပေါ့နော်လဆိုင်းရဲ့ဆိုရင်လပဲနောက်မှရှိမလဲနေနေကဘယ်မှာရှိမလဲနောက်ွယ်ရဲ့ဆိုရင်နေရဘယ်မှာရှိမလဲလာဘယ်နားမှာရှိမလဲမတူဘူးလေနော်တခုနဲ့တခုပြီးလို့ရှိရင်ဟိုဘာလို့လဆန်း9ရက်လဆုပ်9ရက်ဆိုလို့ရှိရင်နေရဘယ်မှာရှိမလဲလာဘယ်နေရာရှိမလဲဆိုတော့တိချွေဟောနေရာလေးကိုတိချွေဖန်တီးပြီးတော့မှလုပ်မယ်ဆိုရင်တော့ပို့ပြီးတော့မှမှတ်မိနေတယ်ဒါကြောင့်ဒီတိချွေဖန်တီးခြင်းနေရာမှာလဲသူကပို့ပြီးတော့မှမှတ်မိနိုင်တယ်ပေါ့ကဲအဲ့တော့ကျမတို့ကဒီစာတင်ငန်းထဲမှာကျမပြောတာကပြည့်လဲပြည့်ဆုံးတယ်နော်အဲစာတင်ငန်းထဲမှာအုပ်စုဖွဲ့ပြီးတော့မှပင်ကြားပေးလိုက်ခြင်းအပြင်အချင်းချင်းပူပေါင်းဆောင်ရွက်တတ်မယ်ဆက်သွယ်ပြောဆိုတိုင်းနဲ့တယောက်နဲ့တယောက်ဆက်သွယ်ပြောဆိုတဲ့အလေးထားလေးတွေရသွားမယ်ပြီးလို့ရှိရင်ပြဿနာတစ်ခုကိုလည်းပဲပါလဲစုပေါင်းပြီးတော့မှဖြေရှင်းတတ်တဲ့အကျင့်လေးတွေရသွားမယ်တိချင်းဖန်သီးတဲ့အကျင့်တော့ငါပြတ်သေးလို့လို့မရပါဘူးအချို့ဆိုရှိရလေငါပဲတော်တာငါပဲတတ်တာငါပြောသလိုလုပ်အဲမဟုတ်ဘူးမင်းပြောတာမဟုတ်ဘူးဆိုမှမျိုးနေတယ်အများကြီးရှိရကလေးတွေမှာပဲမဟုတ်ဘူးဆက်ဆံမတွေမှာလည်းရှိတာပဲနေနော်အဲ့တော့အဲ့ဒီလိုမျိုးအတ္တစိတ်ခေါ်မှာပေါ့နော်အတ္တစိတ်တကူအောင်ဆန်တဲ့စိတ်မျိုးတွေသူတို့မှမရှိတော့ဘူးအာလုံးပူပေါင်းပြီးတော့မှမင်းသာလို့မင်းသာလို့ပူပေါင်းပြီးဆောက်ရွက်ခြင်းအားဖြင့်ဆရာမပြောတော့အုပ်စုကိုအုပ်စုအုပ်စုတက်ကနေပြီးတော့မှအဲအုပ်စုလိုက်ပူပေါင်းဆောက်ရွက်တဲ့အုပ်စုအချင်းချင်းပါလို့တယောက်နဲ့တယောက်ချစ်ခင်မှုရမယ်ပြီးတဲ့အခါမှာစာတင်ကတခန်းနဲ့တခန်းပြီးလို့ရှိရင်အတန်းတန်းနဲ့အရန်ပြီးရင်ကြောင်းကြောင်းပြီးနောက်တကြောင်းနဲ့တကြောင်းပြီးရင်ပါလို့ရက်ွယ်ခုနပြောသလိုနိုင်ငံနော်အထီးတို့ဒီဘာလို့ကောင်းမလဲစိတ်ဓာတ်ကောင်းလေးတွေပါသွားမယ်ပေါ့ဒါဆိုရင်တို့စိတ်ဓာတ်ကောင်းလေးတွေပါသွားပြီဆိုလို့ရှိရင်ဒါဒီနိုင်ငံသားချစ်စိတ်လို့ပြောလို့ရတယ်ပေါ့နော် citizenship ကိုရရှိသွားမယ်ဒါကြောင့်မို့ကျမတို့ဒီစာတင်ခန်းထဲမှာကိုကတို့ကိုတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ရင်းရင်းနီးနီးနဲ့နေထိုင်တတ်အောင်ပေါ့လေအကောင်းမြင်စိတ်ရှိအောင်တော့လုပ်ပေးရမှာဖြစ်ပါတယ်ဒါလေးတွေကိုကျမတို့ကဒီမှာဆိုလို့ရှိရင်ကိုယ်တိုင်သွားပြီးတော့မှစာတင်ခန်းထဲမှာဒီ great eight between သင်ရမယ့်သူကတော့ရှိလဲရှိမယ်နည်းမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နီးပြမြို့နယ်ဆင့်သွားတဲ့အခါမှာစာနေကားထဲမှာသင်ရမယ့်ဆရာဆရာမတွေကိုဒီဟာလေးတွေကိုကျွန်တော်တို့ထည့်ပေးလိုက်ဖို့လိုပါတယ်ပေါ့နော်ဟိုပြီးတာပြီးသွားတယ်ဘာမှမမရလိုက်ဘူးဆိုတာမျိုးဖြစ်အောင်ပေါ့နော်ဟုတ်ပါပြီကျွန်တော်ဆရာမတယောက်ကစောင့်အားလုံးကျေးဇူးတင်ပါတယ် Education Channel